พญาน่ะโหลงลงไล่ได้ดูซะบลูลูမျိုးเลยไอ้หลูတွေဟာยုံကြည်ခြင်းကိုလက်မလွတ်တဲ့သူတွေဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုတော့သူတို့ဟာလုံလုံယုံကြည်တော်သူတွေဖြစ်တယ်။ဖญาน่ะကိုလုံလုံไล่တဲ့သူတွေอ่ะလုံလုံယုံကြည်တော်ဥပမာယောရှုနဲ့ကာလတ်သူတို့ဟာဖญาကိုလုံလုံယုံကြည်တော်သူတွေငါတို့တွားကြရင်နိုင်မယ်ဒီလိုမပြောငါတို့တတ်တိုင်ရှုံးနိုင်မယ်အဲ့လိုမပြောအချို့လူတွေဒီမှာမပြောခြင်းန
ှာပဲအဲ့ဒီလိုပြောတာဒီယုံကြည်ခြင်းမရှိတာဖြစ်တယ်။ယောရှုနဲ့ကာလပ်ကငါတို့သွားတိုက်ရင်နိုင်မယ်လို့ယုံတယ်။အဲ့ဒီယုံကြည်ခြင်းကဖခင်အနောက်ကိုလုံလုံလိုက်တယ်လို့ဖခင်ကမြင်တယ်။အဲဒါမှမဟုတ်ဖခင်သူတို့နဲ့ပတ်သက်ပြီးအမြဲတမ်းပြန်ပြောတဲ့အခါမှာငါကြုံကာလပ်ဒီငါနောက်ကိုလုံလုံလိုက်တော့ကြောင့်ဟာလေလုယာအာမင်ဖခင်နောက်ကိုလုံလိုက်တယ်လို့ဘယ်လိုလူတွေလဲယုံကြည်ခြင်းရှိတဲ့သူတွေဟာလေလုယာအကျမတို့စင်ပြေတဲ့အချိန်မှာယုံကြည်ခြင်းရှိရတာတော့လွယ်တယ်။ဒါပေမဲ့ခက်ခဲတဲ့အချိန်တွေမှာကျမတို့ယုံကြည်ခြင်းရှိဖို့ဆိုတာတော့မလွယ်ဘူးဖြစ်တယ်။ကျမကစံဆောင်ဖတ်ကြည့်ခါလာဇရုရဲ့ဖြစ်ပျက်မှာဆိုရင်လာဇရုကနေမကောင်းဖြစ်တယ်။သူ့ရဲ့ညီမတွေကတော့ပြောတယ်ယေရှုလာပြီးတော့ကိုရောကျွန်တော်ဆူတောင်းပေးပါအောင်။လာဇရုနေမကောင်းဘူးဆိုပြီးတော့ယေရှုကိုခေါ်ကြတယ်။ယေရှုလာလားဆိုမလာဘူး။ကျမတို့ဆူတောင်းတဲ့အခါမှာဖခင်အပြေမပေးရင်ဘယ်လိုခံစားမလဲကျမတို့ကျမတို့ဆူတောင်းတယ်အပြေမျော်လင့်တယ်ဖခင်ကတောင်းကြလို့တောင်းရင်ရမည်လို့ပြောထားတယ်ဒါပေမဲ့အပြေချက်ချင်းရမလားအဲ့လိုမျိုးဆိုကျမတို့ယုံကြည်ခြင်းနဲ့ချက်ချင်းကိုကြသွားပြီဖြစ်ဆက်ပြီးတော့ယေရှုလည်းယုံကြည်စိတ်ရှိတော့မှာမဟုတ်ဘူးယေရှုမကောင်းဘူးလို့မြင်လာနိုင်တယ် negative အတွေးခေါ်တွေရောက်လာနိုင်တယ်အချို့ခရစ်ယာန်တွေရှိရဖခင်ကိုစိတ်ကောက်နေတဲ့လူတွေဖះစိတ်ကောက်တဲ့လူများဒီထဲမှာရှိလို့ရှိရင်မှာပြောပြခြင်းနဲ့ပြင်စိတ်ကောက်တော့ဖះပြန်ချော့မှာမဟုတ်ပါဘူးကိုကကိုပဲစိတ်ကောက်ပြီဘူးလို့ရတယ်။ပြန်ပြီးတော့ဖះစီလှဲ့လာပါယုံကြည်ခြင်းနဲ့ပြန်လဲချင်းကပ်ပါတင်တောင်းနေတဲ့ဖြေတွေဖះခင်အချိန်ကြရင်တင်ပေးလိမ့်မယ်။အာမင်။ယေရှုကဘာကြောင့်မို့လို့လာဇရုကိုနေမကောင်းတဲ့အချိန်မှာလာပြီးတော့မကျန်းမာပေးတာလဲဆိုတော့နေမကောင်းတဲ့လူကိုပဲယေရှုကကြမ်းမာစေနိုင်တဲ့ဖခင်မကောက်ယေရှုသေနေတဲ့သူကိုလည်းရှင်ပြန်ထမြောက်စေနိုင်တဲ့ဖခင်ဖြစ်တယ်ဆိုတာကိုလောကကြီးကိုသိစေခြင်းလို့ဖြစ်တယ်။လာဇရုရဲ့အဖြစ်ပြက်အပြင်ယေရှုဘသူလဲဆိုတာတလောကလုံးကိုသိစေခြင်းနဲ့အတွက်ကြောင့်။ဒါပေမဲ့အဲ့ဒီအဖြစ်ပြက်မှာမာရိနဲ့မာသဟာအလွန်အရေးကြီးတဲ့ခန္ဓာမှာပါပါ။သူတို့ဟာယေရှုကြွားလာတဲ့အခါမှာယေရှုကိုကြိုဆိုတယ်ယေရှုကိုစိတ်မနာဘူးသူတို့ဟာယေရှုအမှုဆောင်ခွင့်ပေးတယ်လာဇရုထွက်လာလို့လို့ပြောတဲ့အခွင့်ကိုသူတို့ပေးတယ်အဲ့လိုသာမဟုတ်ဘဲနဲ့ယေရှုကိုဒီနေရာမလာနဲ့ယေရှုကျွန်တော်တို့ယေရှုနဲ့ဘာဆိုင်လို့လဲမလာနဲ့ဘာညာအဲ့လိုသာပြောခဲ့မယ်ဆိုရင်အဲ့ဒီနမိတ်လက္ခဏာသူတို့ခံစားခွင့်ရမှာမဟုတ်ဒါပေမဲ့သူတို့ဟာလေယုံကြည်ယုံကြည်ခြင်းကိုအဆုံးထိတိုင်အောင်လက်မလွတ်ဘူးဖြစ်တယ်ယုံကြည်ခြင်းကိုအဆုံးထိတိုင်အောင်ဆွေးမြေးစွာထားတဲ့အတွက်ငုံဆုံးမှာယေရှုလာပြီးလာဇရုထွက်လာလို့လို့ပြောတဲ့အခါမှာလာဇရုဟာထွက်လာတယ်မိတ်ဆွေသိလားယေရှုသည်သေခြင်းကိုပင်လေရှင်ပြန်ထမြောက်စေသောဖခင်ဖြစ်တယ်ဆိုတာဒီအဖြစ်ပြအပြည့်လောကကြီးတစ်ခုလုံးမြင်ရတယ်ဒါပေမဲ့ယုံကြည်ခြင်းကိုအဆုံးထိတိုင်အောင်လက်မလွတ်တဲ့မိသားစုဖြစ်တဲ့အတွက်ကြောင့်မြင်တွေ့ရတာဖြစ်တယ်ဒီနေ့သိရသက်တာမှလည်းဆုံးရှုံးသွားပြီလားလုံးဝ0ဖြစ်သွားပြီလားကျမတို့အနေနဲ့ဘာမှမလုပ်နိုင်တော့ဘူးဆိုတဲ့အချိန်တွေရောက်သွားပြီလားညှော်လင့်စရာကုန်သွားပြီလားဖယားကင်ဒီတေတော့သူကိုရှင်ပြန်ထမြောက်စေနိုင်တယ်လို့တေနေတဲ့အချိန်တွေတေနေတဲ့ပစ္စည်းတွေတေနေတဲ့အရာတွေစီးပွားတွေအားလုံးကိုလည်းပြန်လဲပြီးတော့ရှင်ပြန်ထမြောက်စေနိုင်တဲ့ဖယားဖြစ်တယ်ဟာလေလုယာဒါမဲ့ကျမတို့ဘက်ကနေယုံကြည်ခြင်းကိုလက်မလွတ်ဖို့လိုတယ်တေသွားတဲ့အချိန်တွေမှာတော့မှဆက်လက်ပြီးတော့ယုံကြည်ခြင်းရှိနေဖို့ရန်အတွက်လိုတယ်ကျမတို့ရဲ့ဘဝယုံကြည်ခြင်းကြောင့်သာရအသက်ကိုရလာအဲ့ဒီယုံကြည်ခြင်းပင်လေဆုံးရှုံးပြီဆိုဘာမှကြံမှာမဟုတ်ဖခင်ဘက်မှာလုံးလုံးမတည့်ရတဲ့လူကဘယ်လိုမျိုးလဲအစင်ပြေတဲ့အချိန်မှာယုံကြည်တာမဟုတ်အချိန်နေကောင်းတဲ့အချိန်မှာယုံကြည်တာမဟုတ်နှလုံးသားကောင်းတဲ့အချိန်ခံစားချက်တွေကောင်းတဲ့အချိန်ပျော်နေတဲ့အချိန်မှာယုံကြည်တာမဟုတ်ဘူးဘလို့အချိန်နေမှာမဆိုဖခင်ကိုပဲငါယုံကြည်မယ်ငါယုံကြည်ခြင်းကိုငါဘယ်တော့မှလက်မလွတ်ဘူးငါဆက်ပြီးတော့ယုံကြည်မယ်ယောရှုနဲ့ကာလကငါဆက်ပြီးတော့ယုံကြည်တယ်40ထက်ကြသွားတယ်တော်ထဲမှာငါဆက်ပြီးတော့ယုံကြည်တယ်ဟာလေလုယာယုံကြည်ခြင်းလက်မလွတ်တဲ့အတွက်ဖခင်ကသူတို့ကိုအမွေခံရတဲ့ခွင့်ကိုပေးတယ်အမွေခံတိုင်းပြည်တွေကိုသူတို့ဝင်စားရတဲ့ခွင့်ကိုရတယ်ဟာလေလုယာအာမင်အာမင်